ဒီအပိုင်းတွင်းမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ရန်ကုန်တိုင်းဒေသကြီးမှာ TB ရောဂါကူးစက်မှုကအရန်မြင့်နေတယ်ဆိုပြီးတော့နိုင်ငံတကာသတင်းဌာနတွေကပါကြေညာထုတ်ပြန်မှုတွေရှိနေတယ်ပေါ့နော်အဲ့တော့ TB ရောဂါလို့ပြောလိုက်တာနဲ့ကျွန်တော်ရဲ့မိတ်ဆွေတို့အားလုံးလည်းကြားဘူးပြီးသားရင်းနှီးပြီးသားယောဂါတစ်ခုဆိုတာမှန်ပေမဲ့လို့တကယ် TB ယောဂါကဘယ်တော့မှစဖြစ်ခဲ့တာလဲ TB ယောဂါကိုကျွန်တော်တို့ဘယ်လိုရှောင်ကျဉ်ကြမလဲ TB ယောဂါမကူးစက်အောင်ကူးစက်လာခဲ့လို့ရှိရင်လည်းကျွန်တော်တို့ဘက်ကနေပြီးတော့ဘယ်လိုမျိုးကာကွယ်ဆင်ခြင်ကြမလဲဆိုတဲ့အကြောင်းအရာတွေကိုဒီနေ့ဒီဗီဒီယိုလေးထဲမှာကျွန်တော်မိတ်ဆွေတို့အတွက်ကျွန်တော်လေ့လာထားမိသမျှပြည့်စုံလေးပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုတိုင်းမှာက chapter တစ်ခုချင်းစီခွဲပြီးတော့ time stamp လေးတွေကိုခေါင်းစဉ်တစ်ခုချင်းစီနဲ့ထားပေးထားရပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတို့ကပို့ပြီးတော့သိရတဲ့အကြောင်းအရာတွေကိုလွယ်လင့်တကူရွေးချယ်ပြီးတော့ကြည့်ရှုလို့ရပါတယ်ခင်ဗျအဲ့တော့အများကြီးပြောမနေတော့ဘဲနဲ့ကျွန်တော်တို့အခုပဲဒီဗီဒီယိုလေးကိုစလိုက်ရအောင်ပါဒါဆိုလို့ရှိရင်ပထမအဆုံးအနေနဲ့ကျွန်တော်တို့ TB ရောဂါစတင်ဖြစ်ပွားခဲ့တဲ့တမိုင်းအခြေအနေကိုအရင်ကြည့်ရအောင်ပါ TB ရောဂါဆိုလို့ရှိရင်တော့လွန်ခဲ့တဲ့နှစ်ပေါင်း9000ခန်းလောက်ကတည်းကကမ္ဘာပေါ်မှာတည်ရှိနေတဲ့ယောဂတစ်မျိုးဆိုပြီးတော့လဲသူတည်တည်တွေနဲ့ကျန်းမာရေးဆိုင်ရာစာတမ်းလေးလာမှုတွေအရသိရှိရတာလည်းဖြစ်ပါတယ် TB ယောဂါဆိုလို့ရှိရင်ကျွန်တော်တို့ရှေးခေတ်အီဂျစ်မမ်မီတွေမှာတော့မှတွေ့ရှိထားဘူးတယ်ဆိုပြီးတော့လဲကျန်းမာရေးဆိုင်ရာလေးလာသုံးသပ်သူတွေရဲ့ဖော်ပြချက်တွေရလည်းသိရှိရတယ်ပေါ့နော်ကျွန်တော်တို့18ရာစုနဲ့19ရာစုလောက်တုန်းကတော့ဒီယောဂါကို TB ယောဂါလို့ခေါ်ဆိုကြတာမဟုတ်ဘဲနဲ့ white plague ဆိုပြီးတော့ခေါ်ဆိုကြတာလည်းဖြစ်ပါတယ်အဲ့ဒီချိန်တုန်းကဆိုလို့ရှိရင်လူ4ယောက်ရှိတယ်ဆိုလို့ရှိရင်4ယောက်ထဲက1ယောက်က TB ရောဂါကြောင့်ပဲအသက်ဆုံးရှုံးကွယ်လွန်ကြရတဲ့အခြေအနေတစ်ခုဆိုပြီးတော့လည်းသိရတာပါဗျဒီလူကနေတစင်မဲ့နှစ်ကာလတွေကြာညောင်းလာပြီးနောက်ပိုင်းမှာ1882ခုနှစ်မှာပဲဒေါက်တာ Robert Koch အနေနဲ့ TB ရောဂါဘက်တီးရီးယားကိုသက်သေပြနိုင်ခဲ့ပြီးတော့ကျန်းမာရေးဆိုင်ရာတမိုင်းဝင်ပညာရှင်တယောက်အနေနဲ့ပါချီးကျူးဂုဏ်ပြုခြင်းကိုခံခဲ့ရတာလည်းဖြစ်ပါတယ်ဒါကတော့ TB ရောဂါရဲ့တမိုင်းပေါ့နော်အဲ့တော့ TB ရောဂါဆိုတာကဘာလဲပေါ့ TB ဆိုတာကအတူကောက်နာမည်ဖြစ်ပြီးတော့သူ့ရဲ့တကယ့်နာမည်အရှည်ကတော့ tuberculosis လို့ခေါ်ပြီးတော့လေထဲမှာအချိန်ကြာအသက်ရှင်နိုင်တဲ့ဘက်တီးရီးယားတွေကနေတဆင့်ကူးစက်နိုင်တဲ့ယောဂတစ်မျိုးဆိုပြီးတော့ကျွန်တော်တို့အကျဉ်းသိထားလို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီလေထဲမှာရှိနေတဲ့ TB ယောဂါရဲ့ဘက်တီးရီးယားနာမည်ကဘာလဲပေါ့ဒီကောက်ရဲ့ဘက်တီးရီးယားနာမည်က Mycobacterium tuberculosis လို့ခေါ်ပြီးတော့လူတွေရဲ့တလိပ်မှာအများဆုံးရှိတဲ့ဘက်တီးရီးယားတွေဆိုပြီးတော့လည်းသိရပါတယ်ဒါကြောင့်မို့လို့လူတွေကလေတူထဲမှာချောင်းဟပ်လိုက်တာပဲဖြစ်ဖြစ်ချောင်းဆိုးလိုက်တဲ့အခြေအနေမှာဒီဘက်တီးရီးယားတွေကတလိပ်ကနေတဆင့်စတွေးအမှုန်တွေဖြစ်လေတူထဲကိုပြန့်နှံ့သွားတာဖြစ်ပြီးတော့ဒီစနွေးမှုန်တွေထဲမှာပဲ Mycobacterium tuberculosis ဆိုတဲ့ဒီ TB ရောဂါပိုးမွှားတွေကပြန့်နှံ့သွားတာလည်းဖြစ်တယ်ဆိုပြီးတော့သိရတာပါဒီကနေတဆင့်ပဲကူးစက်ကြတာပေါ့နော်အဲ့တော့ဒီမှာလူတွေအထင်မှားနေကြတဲ့ကိစ္စတစ်ခုကလည်းရှိပါတယ် TB ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့အဆုတ်ကိုထိခိုက်တယ်အဆုတ်ကိုပြင်းထန်စွာထိခိုက်စေနိုင်တဲ့ယောဂတစ်မျိုးဆိုပြီးတော့ပဲအားလုံးကတွေးမြင်ကြတာပေါ့နော်တကယ်တော့ TB ကအဆုတ်ပဲထိခိုက်စေတာမဟုတ်ပါဘူးကျွန်တော်တို့အုံနောက်ကြောက်ကက်အယိုးအဆစ်တွေနဲ့လူခန္ဓာကိုယ်မှာရှိနေတဲ့အစာအိမ်ကြီးကိုပါထိခိုက်စေနိုင်တဲ့ယောဂတစ်ခုဆိုတာကိုလည်းကျွန်တော်မိတ်ဆွေတို့သိထားဖို့လိုအပ်ပါတယ်ဗျဒါဆိုလို့ရှိရင် TB ရောဂါရဲ့အဓိကပိုးမွှားဖြစ်တဲ့ရှေ့ကပြောခဲ့တဲ့ Mycobacterium အနေနဲ့ကကျွန်တော်တို့ဆူရှိုက်လိုက်ပြီဆိုလို့ရှိရင်ဒီဘက်တီးရီးယားတွေကကျွန်တော်တို့ရဲ့နှာခေါင်းကနေတဆင့်ခန္ဓာကိုယ်ထဲကိုရောက်သွားပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ immune system ဆိုတဲ့ခန္ဓာကိုယ်ရဲ့ခုခံအားတွေနဲ့သူကတိုက်ခိုက်ပါတော့တယ်ပေါ့နော်ဒီကနေပဲတဆင့်သူကတိုက်ခိုက်ပြီးတော့ကျွန်တော်တို့ရဲ့ခုခံအားတွေကိုအနိုင်ယူနိုင်လိုက်တဲ့အခြေအနေဒါမှမဟုတ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာခုခံကျဆင်းသွားတဲ့အခြေအနေမှာပဲဒီဘက်တီးရီးယားတွေက TB ရောဂါကိုစတင်ပြီးတော့ဖြစ်ပွားစေတာလည်းဖြစ်ပါတယ်ဗျဒီမှာလူတော်တော်များများမသိတာက TB ရောဂါဆိုတာနဲ့ကျွန်တော်တို့ကဒီဟာတွေကိုရှူရှိုက်ပြီးတော့တပတ်နှစ်ပတ်တစ်လလောက်အတွင်းမှာစဖြစ်တယ်လို့ထင်ကြတာပါတကယ်တော့ဒါကလုံးဝမှားပါတယ်ပေါ့နော် TB ရောဂါမှာကကျွန်တော်မိတ်ဆွေတို့အားလုံးသိထားဖို့အတွက်ဆိုလို့ရှိရင်နှစ်မျိုးရှိပါတယ်ဗျပထမတစ်မျိုးအနေနဲ့ကတော့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲမှာနှစ်ပေါင်းများစွာတည်ရှိနေနိုင်တဲ့ latent TB နဲ့ကျွန်တော်တို့ကူးစက်ပြီးတော့ရက်သက်ပတ်အတွင်းမှာပဲစတင်ဖြစ်ပွားခံစားရတဲ့ active TB ဆိုပြီးတော့ရှိပါတယ်ဗျအဲ့တော့ကျွန်တော်တို့က TB ရောဂါနဲ့ပတ်သက်လာလို့ရှိရင်ဒီ latent TB နဲ့ active TB ကိုတိတိကျကျခွဲခြားသိထားတော့မှကုသတဲ့နေရာမှာကာကွယ်တဲ့နေရာမှာလည်းအကျိုးရှိမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် latent TB ရဲ့အကြောင်းကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဒီကောင်ကဆေးပညာရှင်နဲ့ဆရာဝန်တော်တော်များများကအဲ့နေတဲ့ TB ဆိုပြီးတော့လဲခေါ်ဆိုကြတယ်နားလည်အောင်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာဒီ TB ပိုးကရှိနေပေမဲ့မနှိုးထလာသေးဘူးကျွန်တော်တို့ကပုံမှန်လူအတိုင်းပဲဒီတိုင်းနှစ်ပေါင်းများစွာတွာလာလှုပ်ရှားနေနိုင်တဲ့ TB ရောဂါသည်ကြီးတယောက်လိုမခံစားရသေးတဲ့အခြေအနေပေါ့နော်
ဟုတ်ပြီဒါဆိုလို့ရှိရင်ဘာကြောင့်ဒီ latent TB ဖြစ်တာလဲပေါ့နော် TB ရောဂါကူးမှန်းမသိကူးနေတဲ့အခြေအနေပဲပေါ့နော်ရှင်းမပြောခဲ့တဲ့TB ရဲ့ရောဂါပိုးဖြစ်တဲ့mycobacterium တွေကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲကိုဝင်သွားတယ်ဒါပေမဲ့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ immune system တွေခုခံအားတွေအရန်ကောင်းနေတဲ့အခြေအနေဒါမှမဟုတ်ကျွန်တော်တို့တွေကကျန်းမာရေးလိုက်စားရတယ်ပေါ့နော်ဒီလိုမျိုးအခြေအနေတွေရှိနေတဲ့လူတစ်ယောက်အတွက်ဆိုလို့ရှိရင်ဒီဘက်တီးရီးယားတွေကိုကျွန်တော်တို့ရဲ့ immune system ကကောင်းကောင်းထိန်းချုပ်ထားနိုင်ပါတယ်သူ့ကိုမပွားလာစေဘူးပြီးတော့သူကလည်းကျွန်တော်တို့ရဲ့ immune system ကိုအနိုင်မယူနိုင်သေးတဲ့အခြေအနေပေါ့နော်ဒီလိုအခြေအနေကိုခေါ်ဆိုတာလည်းဖြစ်ပါတယ်ပေါ့နော်တစ်ဆက်တည်းမှာပဲ latent TB ကူးစက်ထားတဲ့လူတစ်ယောက်အနေနဲ့ယောဂပိုးကိုသွားစစ်မယ် TB သွားစစ်မယ်ဆိုလို့ရှိရင်လည်း TB ယောဂကိုတွေ့မှာမဟုတ်သလိုကျွန်တော်တို့တခြားလူတစ်ယောက်ကိုလည်းကူးစက်စေနိုင်ဦးမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့အနေနဲ့ချောင်းဆိုးလိုက်တဲ့အချိန်မှာထွက်လာတဲ့အမှုန်မွားတွေကတခြားသူတစ်ယောက်ကိုလည်းကူးစက်စေနိုင်အောင်မဲ့အခြေအနေမဟုတ်သေးဘူးပေါ့နော်အဲ့တော့ဒီ latent TB ကဘယ်လိုဖြစ်နိုင်ခြေရှိလဲပေါ့နော်ကမ္ဘာကျန်းမာရေးသုံးသပ်သူတွေရဲ့ပြောဆိုချက်တွေအရဆိုလို့ရှိရင်လူ10ယောက်မှာ9ယောက်လောက်က latent TB ရှိနေတယ်ပေါ့နော်ဒီမှာ latent TB ရဲ့အားနည်းချက်နဲ့စိုးကျိုးဟာဆိုလို့ရှိရင်တော့နှစ်ပေါင်းများစွာခန္ဓာကိုယ်ထဲမှာကူးစက်ထားပြီးသားဖြစ်ပေမဲ့လို့ immune system တွေကောင်းမွန်နေတဲ့ချိန်မှာမထွက်လာပေမဲ့ကျွန်တော်တို့ကကိုယ်ခံအားကျဆင်းသွားတဲ့အခြေအနေမှာဒီ TB ယောဂလက္ခဏာကစပြီးတော့ပြလာပြီးတော့ TB ယောဂတဲ့တယောက် active TB ဖြစ်သွားနိုင်တယ်ပေါ့နော်HIV တို့ AIDS တို့အဲ့ဒီယောဂတွေကူးစက်ပြီးတော့စတင်ခံစားရပြီဆိုတဲ့အခြေအနေမှာခုခံအားကျဆင်းသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ latent TB ကူးစက်ထားတဲ့သူတယောက်အနေနဲ့ active TB ယောဂဝေဒနာရှင်တယောက်အဖြစ်ပြောင်းလဲသွားမယ်ဆိုပြီးတော့လေကျန်းမာရေးပညာရှင်တွေရဲ့သုံးသပ်ပြောဆိုချက်တွေကသိရှိရတာလည်းဖြစ်ပါတယ်ဗျကဲဟုတ်ပါပြီဒါကတော့ latent TB အကြောင်းပေါ့နော်အိပ်ပျော်နေတဲ့ TB ပေါ့အဲ့ဒါဆိုလို့ရှိရင် active TB ကဘာလဲပေါ့active TB ကတော့ထွေထွေထူးပြောစရာမလိုပါဘူးတကယ်ဖြစ်နေပြီထွက်ပေါ်လာတဲ့ TB ပေါ့နော်active TB ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့က3ပတ်ကျော်ချောင်းဆိုးမယ်ဒီလိုမျိုးချောင်းဆိုးတဲ့အချိန်မှာလည်းချွဲတွေထဲမှာသွေးတွေပါလာတာမျိုးတွေရှိမယ်ပြီးရင်ရင်ဘတ်တွေအောင့်လာမယ်ညကြလို့ရှိရင်ညနေဆောင်တိုင်းမှာမွေးငွေဖျားလာမယ်ပေါ့နော်ကိုရီလက်တွေလည်းနာလာမယ်အိမ်မပြောတာတွေဖြစ်လာမယ်တစ်ဆက်တည်းမှာပဲကျွန်တော်တို့ကကောင်းမစားနိုင်တော့ဘူးအစားတွေမဝင်တော့ဘူးကိုအလေးချိန်တွေလည်းတိတိကျကျလျော့လာမယ်ဒီလိုလက္ခဏာတွေက active TB ရဲ့လက္ခဏာတွေလည်းဖြစ်ပါတယ်ဒီလိုခြေအနေမှာဒီလက္ခဏာတွေခံစားနေရပြီဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ H-ray နဲ့စမ်းသပ်တာပဲဖြစ်ဖြစ်တလိပ်ကိုတွားပြီးတော့စစ်လိုက်တာပဲဖြစ်ဖြစ်ပေါ့နော် TB ဘိုးကိုစစ်ကြည့်ဖို့လိုအပ်ပြီဆိုတာကိုသိထားရမှာလည်းဖြစ်ပါတယ်အဲ့တော့ active TB မှာကတော့ကျွန်တော်တို့ထူးထူးစဉ်းစားနေကြမလို့အောင်ဆိုးလိုက်တဲ့ချောင်းကျွန်တော်တို့လေထုထဲမှာနာချီလိုက်တာပဲဖြစ်ဖြစ်ဒီຢာတွေကနေပြီးတော့ရှေ့မှာပြောခဲ့တဲ့ TB ရဲ့ယောဂပိုးမွှားတွေကလေထုထဲကိုပြန့်နှံ့သွားပြီးတော့အနည်းဆုံး4ယောက်ကနေပြီးတော့9ယောက်လောက်ထိကိုကျွန်တော်တို့လူတစ်ယောက်စီကနေပြီးတော့ဒီ TB ယောဂကကူးစက်နိုင်တယ်ပေါ့နော်ပြီးတော့active TB ဖြစ်နေပြီဆိုတဲ့လူတစ်ယောက်အနေနဲ့ကုသမှုကိုခံယူဖို့အထူးလိုအပ်ပါတယ်ကုသမှုမခံယူဘဲနဲ့ပေတေနေမယ်ဆိုလို့ရှိရင်တော့ TB ကြောင့်မို့လို့အသက်ဆုံးရှုံးနိုင်ရတဲ့အခြေအနေအထိကိုမှကူးပြောင်းသွားမှာလည်းဖြစ်ပါတယ်ဗျကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ TB 2မျိုးအကြောင်းသိပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တမိုင်းအကြောင်းအရာတွေပြန်ဆက်မယ်ဆိုလို့ရှိရင်ကမ္ဘာပေါ်မှာ TB ကဘယ်လိုမျိုးပြန့်နှံ့သွားခဲ့တာလဲပေါ့နော်ကျွန်တော်တို့ဒီဟာကိုကြည့်မယ်ဆိုလို့ရှိရင်တော့ဒုတိယကမ္ဘာစစ်အတွင်းမှာနိုင်ငံတွေရဲ့ဆင်းရဲမှုပြီးတော့စားဝတ်နေရေးတွေမလုံလောက်မှုလူနေထိုင်မှုအဆင့်တန်းတွေကလည်းတဖြည်းဖြည်းချင်းနဲ့နှိမ့်သွားတဲ့အခြေအနေတွေရှိပါတယ်ပေါ့နော်တချို့နိုင်ငံတွေမှာဆိုလို့ရှိရင်ဒီလိုအခြေအနေမှာပဲ TB ယောဂတွေကတနိုင်ငံပြီးတနိုင်ငံကူးစက်သွားပြီးတော့တဖြည်းဖြည်းနဲ့ကမ္ဘာပေါ်မှာလူဦးရေတွေတိတ်တဲလာတယ်ထူထပ်လာတာနဲ့အမျှပေါ့နော် TB ဖြစ်ပွားမှုတွေကလည်းများပြားလာခဲ့တယ်လို့ပဲဆိုရမှာပါ1939နဲ့45ခုနှစ်ပေါ့နော်ဂျားမှာဆိုလို့ရှိရင်ဒုတိယကမ္ဘာစစ်အတွင်းထဲကိုကြောက်အောင်နေတာပါဒီမှာပဲစစ်ဌာနတွေစစ်တိုက်နေတဲ့နေရာတွေမှာဆိုလို့ရှိရင်အစာရေစာမတန့်ရှင်းမှုတွေပြီးတော့ဖြစ်တယ်လို့နေထိုင်ရတဲ့အခြေအနေတွေပြီးတော့တရိတ်ဆန်တွေနဲ့ဒီလိုမျိုးပေါ့နော်ရောထွေးပြီးတော့နေထိုင်သွားရတဲ့အခြေအနေတွေစစ်တလင်းပြင်တွေအရန်များလာခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့လူသေးဆုံးမှုတွေကနေတဆင့် TB ယောဂပေါက်ဖွားမှုတွေပြီးတော့ကူးစက်မြန်မှုတွေကတော်တော်လေးကိုဆိုးရွားခဲ့တယ်ဆိုပြီးတော့လည်းသိရတာပါဗျဒီကနေပဲတဆင်ကျွန်တော်တို့1940ပြည့်နှစ်လောက်မှာပန်နဇလင်ကဆေးပညာသမိုင်းမှာစပေါ်လာတယ်ပြီးတော့ကျွန်တော်တို့1943ခုနှစ်နောက်ပိုင်းဝန်းကျင်မှာဆိုလို့ရှိရင်ဒီ TB ရောဂါကူးစက်မှုမြင့်မားလာတာဖြစ်တဲ့အတွက်ကုသနိုင်ဖို့ရာဆိုပြီးတော့ streptomycin ဆိုတဲ့ဆေးကိုစတင်တီထွင်နိုင်ခဲ့တယ်ပေါ့နော်ဒီကာလတွေမှာကတော့နည်းနည်းပပထိန်းချုပ်နိုင်ခဲ့တယ်ဆိုပေမဲ့20ရာစုဝန်းကျင်နောက်ပိုင်းအရောက်မှာတော့ HIV နဲ့ AIDS ဆိုတဲ့ရောဂါကစတင်ပေါ်ပေါက်လာခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့ကမ္ဘာတဝန်းမှာ TB ရောဂါကူးစက်မှုကလည်းပြန်လည်မြင့်တက်လာခဲ့ပြီးတော့တော်တော်လေးကိုထိန်းချုပ်ခဲ့ရတယ်ဆိုပြီးတော့လည်းသိရတာပါဗျဒီမှာဘူးဒုဒအနေနဲ့ global impact အရာဆိုလို့ရှိရင်ကမ္ဘာပေါ်မှာတစ်နှစ်အတွင်းမှာပဲ TB ရောဂါကူးစက်နေသူ10 သန်းလောက်ရှိပြီးတော့တစ်နှစ်ကို TB ကြောင့်သေဆုံးနေသူ1.3 သန်းလောက်ထိရှိတယ်ဆိုပြီးတော့လည်းသိရတာပါဗျ
တော်ကိုများတယ်ပေါ့နော်ဒါကဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့မေးစရာရှိလာတာကအခုခေတ်ဆိုလို့ရှိရင်ဗျာကျွန်တော်တို့ဤပညာတွေတိုးတက်နေပြီ AI နေဘာတွေတောင်ပေါ်နေပြီပေါ့ဒါပေမဲ့လည်းစေပညာမှာလက်နည်းနေတာလားဘာကြောင့် TB ယောဂဆိုတဲ့အရာကြီးကိုအမြင့်ဖြတ်မကုသနိုင်သေးတာလဲပေါ့နော်ဒီမှာစေပညာပိုင်းဆိုင်ရာပညာရှင်တွေရဲ့ပြောဆိုချက်တွေအရဆိုလို့ရှိရင် TB ယောဂဘက်တီးရီးယားကလေထုထဲမှာအချိန်တော်တော်ကြာလဲအသက်ရှင်နေနိုင်တယ်လို့ကျွန်တော်အရှင်းမှာပြောခဲ့တဲ့ TB ယောဂတစ်မျိုးဖြစ်တဲ့ latent TB မှာဆိုလို့ရှိရင်10ယောက်မှာ9ယောက်လောက်ကရှိနေပါတယ်သူတို့ကလက္ခဏာမပြတဲ့အခြေအနေပါပြီးတော့သူတို့ရဲ့ကိုယ်ခံအားကျဆင်းသွားတဲ့အခြေအနေမှာ active TB ဖြစ်သွားပြီးတော့တခြားလူတွေကိုကူးဆက်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးစင်ကဲဖြစ်စဉ်တွေကနေပြီးတော့အခုချိန်ထိယနေ့ထိတိုင်ကိုမှ TB ယောဂကအမြင့်မဖြတ်နိုင်သေးတာဆိုပြီးတော့လည်းသိရတာပါဗျဒါဆိုလို့ရှိရင်ကျွန်တော်တို့ TB ကူးဆက်ပြီဆိုလို့ရှိရင်ဘယ်လိုသိနိုင်မှာလဲအဓိကလူတော်တော်များများမှာရေပုံရအားဖြင့်ဖြစ်တတ်တဲ့လက္ခဏာတွေကိုကြည့်ရမယ်ဆိုလို့ရှိရင်တော့အဓိကအနေနဲ့ချောင်းဆိုးတာပါဒါကတော့လူတိုင်းသိပါတယ်ပေါ့နော်ဒါပေမဲ့၃ပတ်လောက်ထိချောင်းကမယမနာစတိုက်ဆိုးနေမယ်ပြီးတော့ချောင်းဆိုးတဲ့အခါမှာတလိမ့်မှာသွေးစာလေးတွေစပါလာမယ်ပေါ့နော်ဒါနဲ့တစ်ဆက်တည်းမှာပဲ TB ယောဂရဲ့ပိုးမွှားတွေကကျွန်တော်တို့ရဲ့အဆုတ်ထဲကိုရောက်ရှိသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ချောင်းဆိုးလာတဲ့အချိန်မှာရင်ဘတ်တွေအောင့်လာမယ်တိတိတသားကြီးအောင့်လာတာပေါ့နော်ပြီးတော့ကျွန်တော်တို့ချွေးထွက်တွေများလာမယ်ညဘက်မှာလည်းအိတ်မပျော်တော့ဘူးတစ်ဆက်တည်းမှာပဲကျွန်တော်တို့ကအစာစားရင်စိတ်တွေမရှိတော့ဘူးဒီလိုအခြေအနေကနေပြီးတော့အစာတွေကမဝင်တော့ဘူးပေါ့နော်ဒီမှာပဲခုခံအားတွေကျဆင်းလာမယ်ဒါဆိုလို့ရှိရင်တော့ TB လက္ခဏာတွေလို့သိရမှာဖြစ်ပြီးတော့ကျွန်တော်တို့ကတစ်ပတ်နှစ်ပတ်သုံးပတ်ကနေပြီးတော့တစ်လကျော်တော့ထိကိုဇက်တိုက်ဖျားနေမယ်ပေါ့နော်ဒီလိုလက္ခဏာတွေမိတ်ဆွေတို့ရှိမှဖြစ်နေပြီဆိုလို့ရှိရင်တော့ဒါက TB လက္ခဏာဆိုတာကိုသိစေခြင်းပါတယ် TB လက္ခဏာဆိုတာသိခြင်းမှာပဲကျွန်တော်တို့တလိပ်ကိုသွားစစ်ဖို့လဲလိုပါတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့တကယ်အရေးကြီးတဲ့အပိုင်းကိုရောက်လာပြီပေါ့နော် TB လို့ပြောလိုက်တာနဲ့လူအများစုကအဆုတ်ယောဂတစ်မျိုးပေါ့နော်အားလုံးကတွေးကြတာပါဒါပေမဲ့ TB မှာအများကြီးရှိပါတယ်ဗျTB ယောဂခံစားနေရတဲ့သူအချင်းချင်းမှာလည်းယောဂလက္ခဏာပြတာချင်းတူပင်မဲ့လို့ခံစားရတဲ့ဝေဒနာတွေကွာသေးတယ်ဆိုပြီးတော့သိရပါတယ်ဒီမှာဘလို့အမျိုးအစားတွေရှိလဲဆိုလို့ရှိရင်တော့အဆုတ်အပြင်တခြားသောခန္ဓာကိုယ်အတွင်းမှာရှိတဲ့အရေးကြီးအင်္ဂါအစိတ်ပိုင်းတွေကိုလည်းတိုးဝင်ပြီးတော့သူတို့ကဖြက်စီးတတ်ကြပါသေးတယ်ပေါ့နော်ပထမဆုံးအနေနဲ့ဆိုလို့ရှိရင်တော့ lymph node TB ဆိုတဲ့ကျွန်တော်တို့လေချောင်းအတွင်းမှာရားရံပြီးတော့ဘူးတွေထတဲ့လက္ခဏာတွေပေါ့နော်ဒီအချိန်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့လေချောင်းမှာဘူးတွေထလာပြီးတော့အစားတွေလည်းစားလို့မဝင်တော့ဘူးပြီးတော့လေချောင်းကြီးနာနေတဲ့အခြေအနေပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ bone and joint TB ပါဒါကတော့ကျွန်တော်တို့ရဲ့အယိုးအစစ်တွေနာလာမယ်ပြီးတော့အယိုးအစစ်တွေထဲမှာဒီ TB ပိုးတွေကရောက်ရှိသွားတာဖြစ်တဲ့အတွက်တချို့သောလူနာတွေဆိုလို့ရှိရင် X-ray ရိုက်စစ်ကြည့်လိုက်တာနဲ့ TB ယောဂရှိနေတယ်ဆိုပြီးတော့လည်းသိနိုင်ပါတယ်ဗျနောက်တစ်ခုကတော့အုံနောက်ဆိုင်ရာ TB ပေါ့နော်ဒီ TB မှာဆိုလို့ရှိရင်တော့ကျွန်တော်တို့အုံနောက်ထဲကိုပါ TB ပိုးတွေကရောက်သွားပြီတော်တော်ဆိုးတဲ့အခြေအနေလို့ပဲပြောရမှာပါဒီမှာကျွန်တော်တို့ကအိမ်မပျော်တော့ဘူးပြီးွားလို့ရှိရင်သတိမေ့တာတွေပြင်းထန်စွာခေါင်းကိုက်တဲ့ဝေဒနာတွေပါခံစားရလာနိုင်ပါတယ်ဗျနောက်တစ်မျိုးကတော့ကျွန်တော်တို့ kidney TB လို့ခေါ်ပါတယ်ဒါကတော့ကြောက်ကပ်ဖြစ်သွားတာပေါ့နော်ကျွန်တော်တို့အပေါ်သွားတဲ့အခါမှာသွေးပါလာတာတွေဒီလိုမျိုးအခြေအနေတွေကြုံရပြီးတော့ TB ကြောင့်မို့လို့ကြောက်ကပ်ပျက်စီးတဲ့အခြေအနေတွေအထိကိုပါရောက်ရှိသွားနိုင်တယ်ဆိုပြီးတော့လည်းသိရပါတယ်ဗျနောက်ဆုံးတစ်ခုကတော့အားလုံးသိကြတဲ့ TB pleurisy ပေါ့နော်ကျွန်တော်တို့အဆုတ်မှာအပေါက်ပေါက်တွေဖြစ်သွားတာ TB ကြောင့်မလို့အသက်ရှူလဲမောရတော့ဘူးကျွန်တော်တို့ကတခုလှုပ်လိုက်တာနဲ့ကိုမောနေပြီပေါ့နော်ဒီလိုအခြေအနေတွေလည်းရှိနိုင်ပါတယ်ဗျဒီလိုမျိုးအဆင့်ဆင့်ပေါ့နော် TB ဆိုတဲ့ယောဂကကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေကိုဖျက်ဆီးနိုင်တယ်ဆိုတာကိုလည်းကျွန်တော်မိတ်ဆွေတို့သိထားဖို့လိုအပ်ပါတယ်ပေါ့နော်အဲ့တော့ဒီမှာတစ်ဆက်တည်းမှာသတိပေးချင်တာက TB ယောဂကတချို့သောနာတာရှည်ယောဂတွေဒါမှမဟုတ်ပုံမှန်ဂျပန်ဖျားစတယ်ပေါ့နော်ဒီရိုးရိုးဖျားတဲ့ပုံစံမျိုးတွေနဲ့စင်တူရိုးမှဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့တချို့သောမိတ်ဆွေတွေအနေနဲ့ဆိုလို့ရှိရင်တကြီးပိုင်းတွေပဲဖြစ်ပေါ့နော်ဖျားပြီးနာပြီးဆိုလို့ရှိရင်3ပတ်ထက်ကြော်နေပြီတစ်လထက်ကြော်နေပြီရှေ့မှာပြောခဲ့တဲ့လက္ခဏာတွေလည်းခံစားနေရပြီဆိုရင်တော့အမြန်ဆုံးတလိပ်စစ်ပါဒါမှမဟုတ် X-ray ရိုက်ကြည့်ရင်လည်းကျွန်တော်တို့ TB ယောဂကိုရှာဖွေနိုင်ပါတယ်ပေါ့နော်ဒါလေးကိုလည်းသတိပေးချင်ပါတယ်ဗျဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ TB ယောဂကကုသလို့ရမလားပေါ့အားလုံးသိရတာကတော့ TB ယောဂဆိုတာကကုသလို့ရပါတယ်ပုံမှန်အားဖြင့်ကျွန်တော်တို့က TB ဆေးတွေကို6လကနေပြီးတော့9လတစ်နှစ်လောက်ထိတောက်သုံးလိုက်တယ်ဆိုလို့ရှိရင် TB ယောဂကပျောက်ကင်းသွားနိုင်ပါတယ်ပေါ့နော်ဒါပေမဲ့ဒီမှာကျွန်တော်တို့အဓိကသိထားရမယ့်အချက်တွေလည်းရှိပါသေးရဲ့ဗျမိတ်ဆွေတို့သိထားဖို့ဆိုလို့ရှိရင် TB ဆေးဆိုတာကတစ်မျိုးတည်းမဟုတ်ပါဘူး TB ဆေးတွေကပ
ပေါင်းဆက်ပြီးတော့ပေးရတာပါအနည်းဆုံး၄မျိုးလောက်ထိကိုပေါင်းဆက်ပြီးတော့ပေးကမှ TB ပိုးတွေကိုတိုက်ဖြတ်နိုင်မှာဖြစ်ပြီးတော့ဆေးရင်မာ TB ဆိုပြီးတော့ကျွန်တော်မိတ်ဆွေတွေကြားဘူးကြမှာပေါ့နော်ဆေးရင်မာ TB မဖြစ်ဖို့အတွက်လည်းအထူးရေးကြီးပါတယ်ဒီမှာမိတ်ဆွေတို့ဘူးစုဒအနေနဲ့ဆိုလို့ရှိရင် TB ဆေးထဲမှာအဓိကအသုံးပြုတဲ့၄မျိုးရှိပါတယ်ပေါ့နော်ဒီ၄မျိုးဟာဆိုလို့ရှိရင်တော့ isoniazid ဆိုတဲ့ဆေးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘက်တီးရီးယားဆဲဖွဲ့စည်းမှုတွေကိုချိုးဖျက်ပေးတယ်ဒီဆေးကဆိုလို့ရှိရင်ဘက်တီးရီးယားတွေကိုတိုက်ဖျက်ပေးတဲ့ဆေးမျိုးပေါ့နော်နောက်တစ်ခုကတော့တားဆီးပေးတဲ့ဆေးပေါ့နော်ကျွန်တော်တို့ဘက်တီးရီးယားတွေရဲ့ထပ်မံပေါက်ဖွာလာမဲ့အရာတွေကိုတားဆီးပေးမဲ့ဆေး rifampicin လို့ခေါ်ပါတယ်နောက်ထပ်ဆေးတစ်မျိုးကတော့ကျွန်တော်တို့ pyrazinamide လို့ခေါ်ပြီးတော့အရှင်းအောင်ပြောခဲ့တဲ့ TB ဖြစ်ပွားနေတယ်လို့ကိုယ့်ကိုထင်နေတယ်ဒါမှမဟုတ်ကိုက TB ရောဂါရှိတဲ့လူတွေဆေးရုံဆေးကန်တွေကိုတွားထားမိတဲ့လူတွေအတွက်ဆိုလို့ရှိရင်တောက်သုံးသင့်တဲ့ဆေးတစ်မျိုးပေါ့နော်ဒါက latent TB အတွက်ဆေးဆိုပြီးတော့သိရပါတယ်ဗျနောက်ဆုံးတစ်ခုအနေနဲ့ကတော့ ethambutol ပေါ့နော်ဒါကတော့ကျွန်တော်တို့ဆေးရင်မာ TB ဖြစ်သွားတဲ့လူတွေအတွက်အဓိကတောက်သုံးရတဲ့ဆေးဆိုပြီးတော့သိရပါတယ်ဒီ၄မျိုးကိုကျွန်တော်တို့ဆရာဝန်တွေဆေးပညာရှင်တွေအနေနဲ့ပေါင်းစပ်ပြီးတော့လဲ TB ရောဂါဖြစ်ပွားနေတဲ့သူတွေကိုပေးတတ်ကြတာမျိုးရှိတယ်ဆိုပြီးတော့သိရပါတယ်ဗျပုံမှန်ဆိုလို့ရှိရင်တော့ TB ရောဂါဖြစ်ပြီးဆိုတာနဲ့ကျွန်တော်တို့က6လလောက်အနည်းဆုံးကိုဆေးတောက်ရပါတယ်ဒီထက်ပိုနိုင်ကြီးပဲများပါတယ်ပေါ့နော်ဒီမှာကျွန်တော်မိတ်ဆွေတို့သိထားဖို့ကTB ဆေးတွေဆိုတာကမပြတ်ပဲတောက်ရမယ့်ဆေးတွေပါကျွန်တော်တို့မတောက်ချင်လို့လွတ်ပစ်လိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်မေ့သွားတဲ့အခြေအနေမှာဆိုလို့ရှိရင်အစကနေပြီးတော့ပြန်တောက်ရတဲ့အခြေအနေတွေလည်းရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင် TB ရောဂါပိုးဆိုတာကလေထုထဲမှာရောကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရောအချိန်အကြာကြီးအသက်ရှင်နိုင်တဲ့ယောဂပိုးတစ်မျိုးဖြစ်တယ်လို့ကျွန်တော်တို့ရဲ့ကိုယ်ခံအားတွေကိုပါတိုက်ဖြတ်ပြစ်နိုင်တဲ့ယောဂတစ်ခုပါပိုးမွှားတစ်ခုပါပေါ့နော်။ဒါကြောင့်မို့လို့ပဲဆေးရင်မာ TB ဖြစ်ကြတယ်ဆိုလို့ရှိရင်ပို့ပြီးတော့အချိန်ကြာကြာပင်ပန်းနေကုကြရတယ်ပေါ့နော်။ဒီမှာနောက်ထပ် MDR TB နဲ့ HDR TB ဆိုတဲ့ဆေးရင်မာ TB တွေဖြစ်သွားပြီဆိုလို့ရှိရင်တော့ပုံမှန် TB ယောဂတဲ့တယောက်အနေနဲ့ဆေးမှန်မှန်တောက်သွားမယ်ဆိုလို့ရှိရင်6လနဲ့9လအတွင်းမှာပျောက်သွားနိုင်ပေမဲ့ဒီလိုမျိုးဆေးရင်မာ TB ဖြစ်သွားတဲ့သူတွေကကုရဖို့ခက်တယ်ဆိုပြီးတော့သိရပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ TB ဖြစ်ပြီဆိုရင်ဆေးတောက်မပြင်းပါနဲ့ဆေးတောက်မပြတ်ပါစေနဲ့လို့ပဲသတိပေးပြစီဗျ။အဲ့တော့ TB ဆေးတွေကရော side effect မဖြစ်နိုင်ဘူးလားပေါ့နော် side effect ရှိတာပေါ့ဗျ TB ဆေးတွေကိုကျွန်တော်တို့ဆေးရင်မာ TB ဖြစ်သွားတဲ့လူတယောက်ဆိုလို့ရှိရင်18လကနေပြီးတော့24လအထိတစ်နှစ်ကျော်ကျော်လောက်ထိကိုတောက်သုံးလိုက်ရတယ်ပေါ့နော်ဒီအချိန်တွေမှာဒီလူတယောက်ရဲ့အသေးတို့ကြောက်ကတ်တို့ကပျက်စီးလို့နီးတောင်ဖြစ်သွားနိုင်ခြေရှိပါတယ်ဗျ TB ဆေးတွေကလည်းပြင်းတယ်ပေါ့နော်သူရဲ့ side effect တွေကလည်းအများကြီးရှိပါတယ်ပေါ့ TB ရောဂါခံစားနေရတဲ့ဝေဒနာရှင်တွေဆိုလို့ရှိရင် TB ဆေးတွေတောက်တာများပြီးတော့မျက်ကွင်းကြီးတွေမဲနေတာမျက်စိတွေမဲနေတဲ့ပုံစံညစ်ထေးထေးတွေပေါ့နော်ဒီလိုအခြေအနေတွေကိုလည်း side effect ပေးနိုင်ပါတယ်ပေါ့နော်ဒါတွေလည်းတည်ထားဖို့လိုအပ်ပါတယ်ဗျကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဆောင်းရန်ရှောင်းအချက်တွေမှာဆိုလို့ရှိရင်တော့အများကြီးမရှိပါဘူးရှေ့မှာပြောခဲ့တဲ့လောက်ဆိုရင်လို့ရှိရင်ရိပ်မိကြမယ်လို့ထင်မိပါတယ်ကျွန်တော်လူသွားလူလာများတဲ့နေရာအခုလက်တလုံးမှာရန်ကုန်ကTB ကူးစက်နှုန်းမြင့်နေဆိုပြီးတော့ WHO ကိုယ်တိုင်ကလည်းပြောထားတယ်ပေါ့နော်ဒီတော့ကျွန်တော်မိတ်ဆွေတွေအနေနဲ့အပြင်ထွက်ပြီဆိုလို့ရှိရင် master ပါလူသွားလူလာများတဲ့နေရာတွေကြားထဲမှာချောင်းဆိုးလိုက်တာပဲဖြစ်ဖြစ်တစုံတစ်ယောက်ကနှာချီလိုက်တာဆိုလို့ရှိရင်သူနဲ့ဆက်ညစ်ဘက်ကိုချက်ချင်းလှည့်ပါပေါ့နော်ပြီးကျွန်တော်တို့ရဲ့အင်ကြီးတွေဘောင်းမီတွေအပြင်ကပြန်လာပြီးတာနဲ့ရှော့မဲ့ထဲထည့်လိုက်တာမျိုးကျွန်တော်တို့ရေချိုးတန့်စင်လိုက်တာမျိုးကိုလုပ်ပါပြီးတော့လက်တန့်ဈေးတွေကိုလည်းသုံးဖို့အတွက်ကိုဒီအပိုင်းအတွင်းမှာကျွန်တော်အနေနဲ့မိတ်ဆွေတို့ကိုသတိပေးချင်ပါတယ်အဓိကအနေနဲ့ TB မဖြစ်အောင်ဆိုလို့ရှိရင်ခုခံအားကောင်းနေဖို့လိုပါတယ်ကျွန်တော်တို့ခုခံအားကောင်းမှုအတွက်ဆိုလို့ရှိရင်အစားကိုချိန်ပုံမှန်စားမယ်အိတ်ချိန်ကိုမှန်အောင်အိတ်မယ်ပေါ့နော်ဒီလိုမျိုးကိုယ့်ကို strong ဖြစ်နေအောင်နေဖို့လိုအပ်ပါတယ်ဗျအဲ့တော့အဆုံးသက်အနှစ်ချုပ်အနေနဲ့ပြောချင်တာက TB ယောဂဆိုတာကဤကြီးကမမ်မီရုပ်လောင်းနေမှာတော့မှ TB ယောဂပိုးတွေကိုတွေ့ရှိထားတာဖြစ်တယ်ပြီးတော့လူသမိုင်းတောက်လျှောက်လုံးမှာ TB ယောဂကအဆိုးရွားဆုံးယောဂတစ်ခုတည်းမှာအပါအဝင်ဖြစ်ပြီးတော့လူတွေကိုအသက်သေဆုံးစေနိုင်တဲ့အထိကိုတွန်းပို့နိုင်တဲ့ယောဂတစ်ခုပါမပေါ့ဆပါနဲ့လို့ပြောချင်ပါတယ်View site ပါအခုဗီဒီယိုလေးကိုလည်းမိတ်ဆွေတို့ရဲ့ပတ်ဝန်းကျင်ကချစ်ရခင်ရတဲ့သူတွေကို share ပြီးတော့သတိပေးကြပါမိတ်ဆွေတို့ကိုယ်တိုင်ကလည်းဒီထဲမှာပြောသွားတဲ့အချက်တွေကို view site လိုက်လို့ရှိရင် TB ရောဂါကူးစက်မှုကနေပြီးတော့ကာကွယ်နိုင်မှာဖြစ်ပြီးတော့မိတ်ဆွေတွေမိသားစုတွေနဲ့တက်တန်းစီပျော်ပျော်ရွှင်ရွှင်နေနိုင်မှာလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ယောဂတစ်ခုဆိုတာကမပေါ့ဆသင့်ပါဘူးဖြစ်လာလို့ရှိရင်လည်းမြန်ဆန်ပေါ့နော်ကျွန်တော်တို့လေးလျူရှုထားတာမျိုးမဟုတ်ဘဲနဲ့ကုသဖို့အတွက်ဆေးစစ်ပြီးကုသရမယ်ဆိုလို့ရှိရင်လည်း TB ဆေးကိုမှန်အောင်တောက်ပါလို့စကားလက်ဆောင်လေးပါလိုက်ရင်းနဲ့အခုကြောင်းလေးကတော့လောက်ပဲဖြစ်ပါတယ်ဒါတွေအကုန်လုံးကကျွန်တော်လေးလာထားမိသမျှတင်ဆက်ပေးတာဖြစ်တဲ့အတွက်လိုအပ်ချက်တွေနဲ့အမှားယွင်းလေးတွေပါရှိခဲ့လို့ရှိရင်လည်းသိခံပေးဖို့အတွက်တောင်းပန်ချင်ပါတယ်ဗျနောက်ထပ်ဗီဒီယိုမှာလည်းဘူးတူတာရစရာအကြောင်းအရာတွေနဲ့ကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါမိတ်ဆွေတို့ကျွန်တော်စမ်းအောင်ပဲဖြစ်ပါတယ်အားလုံးပဲကျမ်းမာရေး view site ပါ see you ပါဗျ